ဒီနေ့ကမှာရှင်ဘောလုကာ
จ้างสามาชิดเนี่ยดาก็พญาทิเคนหมกตวินดอนกปัตตอผิดเลยไอ้เฉยมาရှင်ปอลุกะตมะจ้างสามาชิดเนี่ยจ้างสาลุกูเปล่านี่ได้เฉยมาบาจ้างกูเปล่านี่ได้บาจ้างบาจ้างสากูยินงวนไปมาเปล่าท้าได้เลยสู่ล่ะเปลี่ยนเลยตุ้ยจิอย่างရှင်ปอลุกะ จ้างสามาชิดเนี่ยอาลุเปล่าได้อาคามธรรมหองจ้างกูเปล่าได้เนี่ยไอ้เฉยมาธรรมติกูไม่ရှိได้กูเอาไปเนาะอาลุอายุอายุใส่ไปจ้ะครับရှင်ปอลุกะตมะจ้างสาได้มาရှိเนี่ยอาลุออร์สกิปเชอร์เปล่าครับ เอริโยนี่ได้เฉยมาธรรมหองจันทร์ก็เมรันเตียวนี่ล่ะရှင်ปอลุโยนี่ได้เฉยมาธรรมติไม่ရှိได้นี่นอกไปมาอะอารมณ์มาธรรมติผิดล่ะเนาะปิตรุกก็เลยบาเปล่าเลยสุดแล้วจ้างสาจ้างสาไหนป่าတော့อนาคตติจ้างสกาหูว่ากูอลูอเลี่ยวอเนกมาพอหุชื่อสัวติมาจาတော့อาจารย์หมู่กา อนาคติจังสกาลีลุอลุอเมนผิดบูดีมะหุอนาคติจังสกาลีลุอลุอาภิณผิดบูดีมะหุพยาธิเกณฑ์นี้ตันชันตัววิญญ์ดออิไตตวนดอหมู่ชิงผู้คันยะอยู่หอเปล่าจักอีจ้างสาณัชชีดออนาคติจังสุดะอย่าอารมณ์ตันชันตัววิญญ์ดออิ ဖွင့်ပြခြင်းအပြင်ဖျားသခင်လူတွေကဖွင့်ပြတာဖြစ်တယ်ပေတရုကအဲ့လိုကျမ်းစာလို့ပြောတဲ့အချိန်မှာဓမ္မသစ်မရှိဘူးဓမ္မဟောင်းကိုပြောတာဖြစ်တယ်ယေရှုကလည်းပြောတယ်ကျမ်းစာလာဒီကကျမ်းစာလာဒီကလို့ပြောတဲ့အရာအားလုံးကဓမ္မဟောင်းကျမ်းလို့ကျွန်တော်တို့သတ်မှတ်တဲ့အဲ့ဒီကျမ်းကိုပြောနေတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ ခုခေတ်ယုံကြည်သူတွေကဓမ္မတိတဲမှာကျမ်းစာလိုက်ပါတဲ့အရာကျမ်းစာကျမ်းစာလို့ပြောတဲ့အရာအားလုံးကတမဟောင်းကိုအမဲတိုင်းညီညွတ်ထားတယ်ဆိုတာမမိဘူးရကျွန်တော်အနေနဲ့ထပ်ပေါင်းပြီးမှပြောပြလို့ရှိတယ်။တကယ်ယေရှုကိုယ်တိုင်ရက်ပေါင်း40အစာရှောင်ပြီးမှစာတန်မာနရဲ့သွေးဆောင်ခြင်းကိုခံနေတဲ့အချိန်မှာ จ้างสกาอาภิณตาเป็นฉิปะเนาะลูดีหม่ออาภิณตาอัตถิณนี่มะหุพยาธิเกนกปัตตออาภิณอัตถิณเลยโหลเปล่าจ้างกะบาจ้างเนี่ยเตยอหอยาจ้างมาแล้วมาสิไอ้เตยอหอยาจ้างจ้างโหยีชุกะกันนี่มาสาตานนี่ไต่มาเตยพยาธิเกนกูไม่ส่งซ้ําบาเลยจ้างสาลา อีกโลกเปล่าเอ็ดจ้างกะเป็นมาเลยเตยอหอยาจ้างมาเลยนอกซ้อมกูเปล่าได้อย่างกะชาวระพญากูตากูป่วยยะเมโหจ้างสาลาอีกโลกเปล่าได้จ้างกะบาจ้างในชื่อต้องได้จ้างสาเตยอหอยาจ้างมาถ้าจ้องดีนี่จนอผักแค่ได้จ้างกะเลยเตยอหอยาจ้างลงวะลงอกเลยละ มาปิดไปจ้ะบาเนี่ยลูกจนอันนี้เนี่ยถ้าเราไม่มาจ้างสาตั้วอลาดีกูอันนี้ไงจนอชินเปะลูกชินติดไปตลอดจนเราอันนี้เนี่ยปิญญะเตยาอาภิญพยาธิคินชื่อบาเผามาชื่อตะตูบาไม่ได้อัจจิอาภิญโลวะไม่ได้คริสต์ดอเยชูพยาธิเกเตนชินเจซูดอโยงจิชื่ออาภิญได้ดาတော့ธรรมฮองเนี่ยธรรมติก လုံးလုံးလျားလျားကွာချားစီတဲ့အရာအဲ့ဓမ္မဟောင်းကျမ်းထဲမှာသတိစံနဲ့ပူဇော်တဲ့အရာအားလုံးလည်းဓမ္မတိမှာခရစ်တော်ယေရှုဘုရားနဲ့ပူလေဝါးကားနဲ့မှာတရားနဲ့အရာအားလုံးကိုမိမောင်းထိုးပြနော်အရေးကိုပြပြီးမှပုံကူဆောင်ပြီးမှလုပ်ရတာဒါကြောင့်ကျွန်တော်တို့ဓမ္မဟောင်းတအုပ်လုံးကိုကျွန်တော်တို့အထင်မလွဲဘူးညာကျွန်တော်အနေနဲ့ ထက်ကားတဲ့လေပြောပြချင်းဖြစ်ပါတယ်ကျွန်တော်တို့သိရမှာကတော့ယုံကြည်သောသူအပေါင်းတို့ဒီဖြားမရတော့ရောက်နေအကြောင်း
ပြည့်မြတ်တရားဒီခရစ်တော်အပြင်စုံလင်ခြင်းတို့ရောက်ပြီ Christ is the end of the law ယေရှုခရစ်ဟာပြည့်မြတ်အားလုံးအဆုံးပြည့်စုံခြင်းအဖြစ်ကျွန်တော်တို့ပြည့်မြတ်လက်ခြင်းအပြင်ဘုရားသခင်ရှိမှဖြောင်းမရဘူးကျွန်တော်တို့ယုံကြည်ခြင်းအပြင်ဒါတော့လုံးလုံးလျားလျားကျွန်တော်တို့ကသိပြီးတော့ဒီအပ္ပါဒါပေမဲ့ဒီအရာနဲ့ခုနကကျွန်တော်ပြောသလိုကျွန်တော်တို့ခလေးရရှိတဲ့ရင်နဲ့အဲ့ဒီခလေးကအတူတူမတူချဘူးညာအတွက်ကျွန်တော်သမာကျမ်းစာတမဟောင်းကျမ်းထဲမှာရှိတဲ့အရာအလုံးကိုလုံးလုံးလျားလျားကျွန်တော်တို့ဥပိ္ပခပြုလို့လုံးဝမဟုတ်ဘူးဆိုတာကျွန်တော်ဒီနေ့ introduction ပေါ့နော်နေ့တာအနေနဲ့ပြောပြလို့ချင်းဖြစ်တယ်ဟုတ်ပြီခုနကကျွန်တော်တို့ဖတ်တဲ့ကျမ်းစာထဲမှာတနစ်မှာ3ချိန်တဲ့အဲ့ဒီ3ချိန်မှာပွဲ3ချိန်ဣသရေလလူမျိုးများပွဲအများကြီးရှိတယ်အဲ့ဒီအများကြီးထဲမှာ3ခုကိုရွေးပြီးမှပထမပွဲနေ့မှာလူယောက်ျားတွေအားလုံးကဖယားသခင်ရှစ်ကိုကြွလာတဲ့အခါမှာလက်ချီတတဲ့မှာပါအလူဒနတ်ခုခုအမဲရန်ပါနေရအဲ့ဒီပထမပွဲကဘာလဲဆိုတော့အယူမပွဲလို့ခေါ်တယ်တစီမဲ့မုံစာပွဲဖြစ်တယ်အဲ့ဒါကပတ္တခါပွဲနဲ့ဆက်ပြီးမှလုပ်ရတဲ့ပွဲဖြစ်တယ်ဒါကြောင့်တစီဆိုတဲ့အရာကိုကျွန်တော်တို့ကျမ်းစာမှာအထူးလေ့လာကြည့်တဲ့အခါမှာလူရဲ့စိတ်နှလုံးသားထဲမှာမကောင်းသောအကြံအစီပုတ်သောအရာငပိစိတ်လို့ပြောရမှာအဲ့ဒါကိုဖယ်ဖို့ရအတွက်အမေရန်သုံးပြထားတယ်အဲ့ဒီပွဲရောက်တိုင်းသစီမဲ့တော့ဝယ်ဖြစ်ရမယ်ဒါကြောင့်ကျွန်တော်တို့ဖယားကိုဝက်ပြုတ်ဝုတ်ဝဲချင်းပြုတ်လို့တဲ့အခါမှာအဲ့ဒီသစီပါတဲ့စိတ်ကိုဖယ်ဖို့ရအတွက်ဒီကျမ်းစာထဲမှာပေါ်ပြထားတာဖြစ်တယ်ဟုတ်ပြီတက်ဟုတ်ပြီတခင်ယေရှုကိုယ်တိုင်ကလည်းသူ့တပည့်တွေကိုဘယ်လိုဆိုတင်သားတယ်ဆိုတော့ဖာရိစဲတို့ရဲ့တစီကိုရှောင်ကျင်ကြပါလားเนาะဆိုတော့အခါတစီဆိုတာကကျွန်တော်တို့မမမကန်တဲ့စိတ်ကိုအမေရန်ရင်ညွှန်းတာဖြစ်တယ်ဒါကြောင့်အယုမပွဲနိုင်တစီမဲ့တော့ပွဲဖြစ်တယ်ဆိုတဲ့အရာလေးကိုကျွန်တော်တို့ပြန်လည်ပြီးမှတတိယဘုရင်ကျွန်တော်နေနဲ့ပြန်လာရှင်းပြလို့ချင်းဖြစ်ပါတယ်။ဟုတ်ပြီ။အဲ့ဒီသစီးနဲ့ပတ်သက်ပြီးမှရှင်ပေါလုကတိကောအခန်းကြီး9အငယ်6 shift အထိတစ်ချက်လောက်ကျွန်တော်ဖတ်လို့ပါလေ။တင်တို့၏ဝါကြွားခြင်းသည်မကောင်းမသင့်ဖြစ်၍အနည်းငယ်သောသစီးသည်မုတ်စိမ့်တပုံလုံးကိုခေါင်းကြွစီတတ်သည်ကိုမသိကြသလော။တင်တို့သည်သစီးမဲ့ဖြစ်သည်နှင့်အညီအတိတော်မုတ်စိမ့်ဖြစ်မည်အကြောင်းဟောင်းသောသစီးကိုတုတ်တင်ဖယ်ရှင်းကြတော့အကြောင်းဟူကားခရစ်တော်သည်ဟူသောငါတို့ပတ္တခာသူငယ်သည်ငါတို့အဖို့ဇစ်ပူစော်ရာဖြစ်၏ထို့ကြောင့်ဟောင်းသောသစီးဆုံးမြတ်မိုက်မဲ့ချင်းသစီးတို့ကိုပယ်ပြီး၍သစီးမဲ့မုံသည်ဟူသောကြည်ဖြူချင်းတစ္ဆာဆောင်ချင်းနှင့်ဘွဲကိုခံကြကုန်အန်းဟုတ်ပြီနော်သစီးဆိုတဲ့အရာကကျွန်တော်တို့စိတ်ပုတ်တဲ့အရာအလုံးကိုညီညွတ်တာဖြစ်တယ်ဒါကြောင့်အာဇုမပွဲကသစီးမဲ့တော့မဟုတ်စားတဲ့ပွဲဖြစ်ပြီးမှပတ္တခပွဲကိုပြန်လဲအောက်မိတတိယတော့အပြင်ပြုတ်လို့ပဲပွဲဖြစ်တယ်ဒါကြောင့်ဒီနေ့မှကျွန်တော်တို့အနေနဲ့သူဖရားကိုကျွန်တော်တို့တိုးဝင်ခြင်းကဖရားရှိကိုတိုးဝင်လာတဲ့အခါမှာလက်ချစ်တဲ့မပါရဘူးဆိုတဲ့အရာကိုပယ်တယ်ဆိုရင်စိတ်ပုတ်ခြင်းနဲ့မလာရဘူးဆိုတာလဲကျွန်တော်တို့ကဘယ်လိုလုပ်မလဲအဲ့ဒီကြောင့်တော့ကျွန်တော်တို့လက်ခံတယ်တပိုက်ကိုတော့လက်မခံဘူးဖြစ်ဖြစ်နေတယ်နော်ဒါကြောင့်ကျွန်တော်တို့တမဟောင်းကိုကျွန်တော်တို့လေ့လာတဲ့အခါမှာကျွန်တော်တို့ဝိညာဉ်တော်အဖြစ်ရေးထားတဲ့ကျမ်းဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့အလိုဖက်ဖို့တအားဆွဲပြီးမှအနက်မပွင့်ပဲနဲ့ဝိညာဉ်တော်ကိုအားပို့ပြီးမှခေါ်အားယူတတ်ဖို့ရန်
ကျွန်တော်အနေနဲ့ပြောပြလို့ချင်းဖြစ်ပါတယ်။ဟုတ်ပြီ။ဒုတိယချက်အနေနဲ့အဇုမပွဲနဲ့ကျွန်တော်တို့ဖျားကိုချင်းတက်တဲ့ကာမနဲ့ချင်းတက်တဲ့မလာရဘူးတဲ့။နော်။အဲ့ဒီအယုမပွဲကပတ္တခပွဲကိုဒီဆိုပြီးမှပြောလုပ်တဲ့ပွဲဖြစ်တယ်။ဒါဆိုပတ္တခပွဲကပါတယ်။ပတ္တခဆိုတဲ့အရာကအေဘုံတုဘီယမီဤတရီလလူမျိုးများကိုလုပ်ရောက်တော့နိဖြစ်တယ်။နော်ပတ္တခ။အဲ့လိုလုပ်ရောက်နိုင်တော့တော့သူတကောင်ကိုတက်ပြီးမှအသားကိုကင်ပြီးမှစားတယ်အသွေးကိုတကထုံတကတိုင်မှာပုတ်ထားပြီးမှလုပ်တယ်ကျွန်တော်တို့ကအဲ့ဒါကိုခရစ်တော်ယေရှုအပြစ်နှင်းတဲ့ကနေကျွန်တော်လုပ်မြောက်ရတဲ့အရာဆိုပြီးမှကျွန်တော်တို့ကကျမ်းစာထဲမှာပေါ်ပြထားတဲ့အတိုင်းခရစ်တော်ယေရှုဘုရားကိုယူဆွေတော့အားဖြင့်ကျွန်တော်ပြန်လဲဝတ်ပြုကိုးကွယ်ရတဲ့အရာကိုမိမောင်ထုတ်ပြတာဖြစ်တယ်နော်ဒါကြောင့်ပတ္တခပွဲကျွန်တော်တို့မလုပ်ရတော့လဲပတ္တခပွဲကိုတတိယတဲ့ပုံစံနဲ့ခရစ်တော်ယေရှုဘုရားကြီးလက်ဝါးကားနိုင်မှာပြုတဲ့ကျွန်တော်တို့ကဘာလဲပွဲတော်မင်္ဂလာလဲကျွန်တော်တို့လုပ်နိုင်မလားဒါဒီအားလုံးကိုကျွန်တော်တို့ကြည့်တဲ့အခါမှာယေရှုကိုကျွန်တော်တို့ကိုးကွယ်လာတဲ့အခါမှာကျွန်တော်တို့လက်ချီးတက်မပါလာဘူးအဲ့ဒါကိုကျွန်တော်တို့ကဒီပတ္တခပွဲအဇုမပွဲကသူတို့အပိကလေးဂျုံဘဝကလည်းလွတ်မြောက်တဲ့အရာကိုပြန်လဲတတိယဘုရားဘွယ်လို့တက်တယ်ကျွန်တော်ဒီဘုရားကြောက်လာတာကျွန်တော်တို့ကိုကယ်တယ်လက်ခရစ်တော်ယေရှုကိုကျွန်တော်တို့အကျင့်အားဖြင့်မဟုတ်ဘူးသူယေရှုပြန်လဲအောက်ဒီတတိယတော်အဖြစ်ပြန်လဲကူးကွယ်တဲ့အချိန်မှာကျမ်းစာကလက်ချေတက်တက်မပါဒါကြောင့်ဒီအရာလေးကိုအားလုံးကသိရှိနားလည်ပြေးသားဖြစ်တော်မူနားလည်ကျွန်တော်အင်းနဲ့ဖွင့်ပြလို့ချင်းဖြစ်ပါတယ်ဒုတိယပွဲကပါလဲဆိုတော့ခုနတတင်းပွဲဆိုတာကပင်တဲ့ကုတဲ့ပွဲဖြစ်တယ်နော်ပြီးလို့ရှိရင်ရိတ်တိန်ပွဲလို့လည်းခေါ်တယ်ဟုတ်ပြီအဲ့ဒီခုနတတင်းပွဲကဓမ္မတိထဲမှာပြီးဆုံးတယ်နော်ဘယ်မှာလဲဆိုတော့တမန်တော်ဝတ်ထုအခန်းကြီးညစ်မှာတန်ရှင်တော်ဝိညာဉ်တော်တုံးတော်ပေးမှာပင်တဲ့ကုတဲ့နေ့မှာတန်ရှင်တော်ဝိညာဉ်တော်သူတော်တဲ့နေ့မှာเนาะပြီးဆုံးပြီးတော့ပေတရုကဟောကြားခဲ့တယ်။ဟုတ်ပြီကျွန်တော်တို့ကဘောနကဲရပြီတန်ရှင်တော်ဝိညာဉ်တော်နဲ့ပြီးဝပေးပြီဖြစ်တဲ့အတွက်ကြောင့်ငါအလိုဝင်မထည့်ရတော့ဘူးဆိုတဲ့အရာမျိုးမတက်ရောက်စီဘူးရာအတွက်ကျွန်တော်မြင်တယ်ဒီပွဲရဲ့ပုံစံချက်အားလုံးကိုကျွန်တော်ရှင်းပြလို့ချင်းပြပါတယ်။နံပါတ်3ပွဲကဒီကောနိပွဲဖြစ်တယ်။အဲ့ဒါကိုတဲတော်ဆိုပြီးမှတဲတော်ပွဲလို့လည်းခေါ်တယ်။ခုနှစ်ရက်တည်တည်လုပ်ပြီးမှလက်လက်လုပ်ထားတဲ့တဲထဲမှာပဲသူတို့နေတာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့တဲကန္တာရအဲမှာတဲပဲထူးပြီးမှနေရတဲ့ဝါ။အဲ့ဒါနဲ့လွတ်ပြောင်းရမယ်အရာအားလုံးကိုပြန်လည်ပြီးမှပြန်လည်အောက်မိတတိယဘုရင်တဲတော်ဘွဲကိုလုပ်နေတာဖြစ်တာအဲ့ဒီတဲတော်ဘွဲကိုဘာကိုပုံဆောင်ထားတယ်လဲဆိုတော့သခင်ယေရှုဒုတိယအကျိန်ကြွလာပြီးမှဤလောကမှာဒီကဘာမြကြီးအပေါ်မှာသူ့ရဲ့ kingdom ပေါ့နော်သူ့ရဲ့နိုင်ငံတော်ကိုတည်ထောင်ပြီးမှအနစ်တထောင်အုပ်စုရမယ့်အရာကိုရည်ညွှန်းတာဖြစ်တယ်အဲ့ဒါကိုပြည့်စုံတယ်အဲ့ဒါမျိုးလည်းဒီမှာဥပွဲတော်သူများများအားလုံးကကျွန်တော်တို့ဒီနေ့ခေါင်းဆိုင်ကိုပဲကျွန်တော်အဓိကထားမှပြောတာဖြစ်တယ်။မချိတတ်တဲ့ဘာမလာရဘူးလို့။ဟုတ်ပြီ။တတိယချက်အနေနဲ့ဖယားသခင်ကငါ့ကိုတင်တော့ပြီးငါ့ကိုချင်းကတ်တဲ့အခါမှာလက်ချိတတ်တဲ့မလာနဲ့လို့ပြောနေတဲ့အရာကဘယ်နိုင်တောင်းတာမဟုတ်ဘူး။အာမင်။အဲ့ဒါကိုတော့အတိအာလုံးကိုပြည့်စုံ။ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကမတရားပေါင်းစုတဲ့ဘုရားမဟုတ်ဘူး။တင်လက်ချစ်တဲ့နဲ့မလာနဲ့တခုခုယူလာပါလို့ပြောနေတဲ့အချိန်မှာကျွန်တော်တို့သူ့စီမလာတဲ့မှာအရင်သူ့ကပဲကျွန်တော်တို့ကိုကောင်းချီးပေးနေတာဖြစ်တယ်။ခ
ုနာဖတ်တဲ့ကျမ်းပိုက်ကိုတစ်ချက်တော့ဆုံးဖတ်ပြပါမယ်အာယုမခံခြင်းခုနတဲ့ဒင်းပွဲခံခြင်းတကိနိပွဲခံခြင်းသည်ဟူသောတနစ်တွင်သုံးချက်မြောက်အောင်တင်လို့ယောက်ျားအောင်လို့ဒီတင်ဤဘုရားအခင်ထာဝရဘုရားရွေးကောက်တော်မူသောအရတ်၌ရှိတော်မှာမျက်နှာပြရမည်ထိုအခါထာဝရဘုရားထံတော်သို့အဘေသူညလက်ချင်းမပေါ်မလာရတင်ဤအဲ့ဒါကိုငါပေါက်ပေးပါတင်ဤဘုရားသခင်ထာဝရဘုရားကောင်းချီးပေးတော်မူသဖြင့်เนาะအရင်ကောင်းချီးပေးပြီးသားဖြစ်တယ်လူအတိအသီးတို့သည်တန်နိုင်သည့်အပန်းဆက်ရသူစီကျတော့မသူဝင်မချင်းကတ်ချိန်မှာသူကကောင်းချီးအရင်ပေးလိုက်တယ်အဲ့ဒီကောင်းကြီးရတဲ့အထဲကနေကျွန်တော်တို့ကိုတတ်နိုင်တဲ့ပြကိုပြန်လည်ယူဆောင်ရမယ်ဘုရားတကယ်ဘလိုင်းတော့မှာမဟုတ်ဘူးအရင်ကျွန်တော်တို့ကိုလက်ထဲမှာကောင်းကြီးအရင်ပေးတယ်ပြီးမှအဲ့ဒီထဲကနေတင်တတ်နိုင်တဲ့များနဲ့ငါစီကိုပြန်သူ့ကိုချစ်တတ်ပါလို့ခေါ်တာနားလေတော့သူအားလုံးဘုရားရှင်ပြုကောင်းကြီးချပေးပါစေအာမင်ကျွန်တော်တို့ဒီပလင်မှာပဲရှင်းစရာတယောက်ပါတသက်ခံဘူးတယ်မလားသူကအိမ်မှာကျွန်တော်တို့တည်နေမှာနော်အဲမိုက်မဲတဲ့ဆူတွားတဲ့လူတယောက်ဖြစ်တယ်လူမြတ်ပောက်ခါစားနေစားပြီးမှပမာတော်ထဲကိုပြောင်းသွားတယ်တက်သေးဝင်တယ်ရှမ်းပြီးရောက်သွားတယ်တက်သေးကနေခေါ်မှာဆုံးနဲ့နေထုတ်ချင်မှုခံရတယ်အဲ့ဒီကြားထဲမှာသူရဲ့အကျဉ်းလည်းမပြတ်ဘူးဒါပေမဲ့ရှမ်းငင်မလေးတယောက်ကသူ့ကိုညှိုက်နေတာကြိုက်နေတော့သူ့မိဘကတော့လုံးဝမမောဘူးဒီကောင်းတဲ့ဒီပေါင်းလို့ရှိရင်အငတ်ပြီးမှပေါ့နော်အဲ့ဒီကလေးကတိတ်မလင်မှာတဲ့သူကြဒါပေမဲ့သူ့တမီးကမခွဲနိုင်လို့သူ့ကိုပေါင်းသွားကြတယ်ထွက်ပြေးကြတယ်နောက်ဆုံးကြတော့မတတ်နိုင်တော့တဲ့နောက်ဆုံးမှာသူ့ရဲ့ရောက်ခမတော့ပြောအောင်နော်မိန်းကလေးရဲ့အမေကကဲဟာတမက်တော့ဘောနော်ဟာတမက်ယော့ဆိုတော့သူ့အမေကတမက်ကိုပိုက်ဆံချုပ်ပေးတယ်ဒါနဲ့မင်္ဂလာဆောင်ပွဲလုပ်ပါအဲ့ဒီမင်္ဂလာဆောင်ပွဲတဲ့နေ့မှာအဲ့ဒီထဲကနေမယ်အမေကိုကတော့နော်ဆိုပြီးမှတခါလည်းချပေးလိုက်တကယ်ပဲသူကမင်္ဂလာဆောင်ပွဲလုပ်ခဲ့သူ့အမေသူ့အမျိုးသမီးရဲ့အမေပေးထားတဲ့ထဲကနေပွဲလုပ်ပြီးမှအဲ့ဒီထဲကနေပဲအဲ့ဒီအမျိုးသမီးအမေကိုလူရှိမှသူကတော်လိုက်တာအခုသူဘောရကဲဒီမှာအင်းကိုဆရာဖြစ်တယ်တော်လေးအောင်မြင်တယ်နောက်အဲ့ဒီလူမရဲ့လိန်ပါနော်သူရောက်ခမှာသူ့ကိုပြန်ကတော်ဖို့ရပိုက်ဆံတယ်အဲ့ဒီထဲကနေသူရောက်ခမှာပြန်လဲကတော်ပတ်တယ်ကျွန်တော်တို့ကဖယားတကယ်ကောင်းချက်ရင်ပြီးတယ်အဲ့ဒီတဲကနေတင်တို့ငါကိုရှီလာတဲ့ပလက်ချစ်တဲ့မလာနဲ့လို့ပြန်တော့နေတာအဲ့ဒီချင်းလူမတ်ရောက်တော့ကျွန်တော်တို့ကပူပြီးမိုက်မဲတဲ့လူယုံကြည်တော်တော်များများရှိတယ်စဉ်းစားကြည့်ကြပါတော့ဖယားတကယ်ကလက်ချစ်တဲ့နဲ့ငါစီကိုမလာနဲ့လို့ပြောတဲ့အခါမှာဘာမှမပြီးပဲနဲ့အဲ့လိုအသေးအဓမ္မကောင်းတာမဟုတ်အရင်ကောင်းကြီးပေးလိုက်တာဖြစ်တယ်။ကောင်းကြီးပေးပြီးမှကျွန်တော်တို့ချင်းကတဲ့အခါမှာအဲ့ဒီထဲကနေကိုတတ်နိုင်တယ်ပြောပြန်တယ်သုံးဝင်ဖို့ဖြစ်တယ်။ကောင်းကြီးပြန်တယ်တရားဝင်ပြီးလို့ရပါတော့။ဟောတဲ့ခုနကမင်္ဂလာဆောင်တဲ့ပုဂ္ဂိုလ်အတ္တနဲ့ကြည့်မယ်ဆိုလို့ရှိတယ်နော်။သူ့ရောက်ခမကြီးကလူများရှိမှသူ့ရဲ့ဘုရားရှင်ရှိမှသူတမင်နဲ့သူ့သမီးကိုကောင်းချီးပေးခြင်းတဲ့အခါမှာအသွာအလာသူတို့ရဲ့တလိတ်ထုံးစံအရအမေကိုကတော့ရမှာဖြစ်ကတော့ဘုရင်သူ့မှာအပြားမရှိတာမရှိတော့သူ့ကိုယ်တိုင်းကပဲပေးပြီးမှအဲ့ဒီထဲကနေပြန်ကတော့ခိုင်းတာသူနည်းလည်းကတော့ယေဟောဝါကြီးပဲအရာသခင်ကြီးသူ့ဟာသူ့ကိုယ်သူအမေလားထောက်ပံ့ပေးတဲ့သူ့ကိုပြန်ပူဇော်ဖို့အတွက်ပါသူ့ကိုယ်တိုင်းကပေးနေတာအာဗြဟံကဖယားကိုပူဇော်ဖို့ရန်သူ့သားကိုဘုရားရှင်ကတောင်းတဲ့သူ့သားနဲ့သွားတယ်။သားကိုမတတ်လဲလို့ပြောတာသားကိုလွတ်လိုက်တော့ဘာနဲ့ပူရမလဲ။ဘာမှမရှိဘူး။
အဲ့ဒီချိန်မှာဂျူနဲ့ခြုံဖို့ထဲမှာမိထားတဲ့သူတကောင်သူပြီးမှအဲ့ဒါနဲ့ပူတော်တဲ့အခါဖယားသခင်ကြီးယေဟောဝါကြီးပဲသူ့အတွက်သူကိုယ်တိုင်ကပဲပြင်ဆင်ထောက်ပံ့ပေးတဲ့ဖယားသခင်ကြီးပဲယေဟောဝါကြီးပဲလို့ကျွန်တော်ပြောတာကျွန်တော်တို့လူအပ်တဲ့ရန်ခုရချင်တဲ့အခါယေဟောဝါကြီးလည်းကျွန်တော်ဆွဲယူနေပြီတကယ်တော့ဘူရှိကတော့နော်ဖယားကိုပူဇော်ဖို့ရန်ဖယားကပဲသူ့တည်းကိုပြင်ဆင်ပေးနေတယ်လို့ပြောတာ။ဒါကြောင့်ဖယားသခင်ကြီးကကျွန်တော်သူ့ဝင်ချင်းတဲ့အခါလက်ချီတက်တက်မလာရဘူးလို့ပြောတဲ့အရင်မလာခင်မှာဖယားရှင်ကကောင်းချီသိမ့်တာလေ။အဲ့ဒါကိုတော့မမိပါနဲ့လို့အဲ့ဒီတဲကနေကျွန်တော်တို့ရင်ညောစွာပါဝင်ချင်းဖြစ်ပါ။အဲ့ဒီပတ်တခါဘွယ်ကိုတစ်ချက်တော့ပြန်ကြည့်ရအောင်နော်။ဖယားသခင်ကအဲ့ဒီအာဇမပွဲပတ္တခါပွဲကိုတတိယတော့ပူတော်တော့ပွဲနေနိုင်ငါစီကိုတိုးဝင်ချင်းကတဲ့အခါမှာလက်ချစ်တက်တက်တော့မလာကြနဲ့ဟောတဲ့နော်ဘာကြောင့်အဲ့လိုပြောရတာလဲအဲ့ဒီပတ္တခါပွဲဖြစ်လာတဲ့အကြောင်းရဲ့နောက်ခံသမိုင်းကိုအရင်းငယ်ကြည့်ရအောင်ဖယားသခင်ကအာဗြဟံကိုခေါ်တယ်ခေါ်တဲ့အခါမှာအာဗြဟံကသားမရှိဘူးနော်ဘုရားရဲ့ဘီမာအာဗြဟံထွက်လာတယ်သူ့သူလေးဖြစ်တဲ့လောတာကလောဟုတ်နော်ကလည်းလိုက်လာတယ်သူတို့နှစ်ယောက်ကြီးပွားတဲ့အခါမှာသူတို့သရီးဆန်ထိန်းတဲ့လူတွေကအိမ်ပေါ်ရင်အချင်းချင်းစကားများကြတဲ့အခါမှာအာဗြဟံကဲငါတို့လေးငါတို့ကြားထဲမှာရမဖြစ်လို့တင်းအရှိကိုရွေးတယ်ဆိုရင်ငါအနောက်ကိုသွားမယ်တင်းတောင်ကိုရွေးတယ်ငါမြောက်ကိုသွားမယ်တင်းကြိုက်တဲ့နေရာရွေးလို့ပြောတဲ့ပုံပေါ့ရော်ရာမျက်နှာရွေးပြီးမှသူကအဲ့ဒီဘက်ကိုသွားတဲ့အခါမှာတောင်ပေါ်မှာပဲအာဗြဟံနေနေတာအဲ့ဒီချိန်မှာယံသူတွေကသူတို့ဟာလောတာလို့ညီတဲ့နေရာကိုတိမ့်ပိုက်ပြီးမှယံသူအားယံသူတွေကအားလုံးသူ့သူလေးအားလုံးအပါဝင်တိမ့်ပိုက်လိုက်တဲ့အခါမှာအသူချုံပြောမယ်ဆိုရင်အာဗြဟံကိုလည်းပြန်လည်ပြီးမှသူ့သူလေးအပါဝင်ရန်သူတိမ့်သွားတဲ့အရာအားလုံးကိုပြန်သိမ့်ပိုက်တယ်ပြန်လာတဲ့အခါမှာမဲခါစတိကကိုလည်းကလည်းသူ့ကိုကြိုဆိုပြီးမှကောင်းချီးပေးဆုတောင်းတဲ့အခါမှာအာဗြဟံကဘုရားသခင်ရဲ့ယစ်ပရိုက်ကြီးမားဆုံးတော့ယစ်ပရိုက်ပဲဖြစ်တယ်ဆိုတော့သူတွင်ဆိတ်ဝိညာဉ်တည်လာတဲ့အခါမှာသူ့မှာရှိနေအားလုံးဆယ်ဖို့တကူပြတ်ဆက်တာလိုက်တာအဲ့ဒီညမှာဖယားသခင်ကအာဗြဟံကိုချက်ချင်းစကားပြောတယ်သင်ရဲ့ခါရနဲ့ကောင်းချက်ကိုပါကြည့်လိုက်လေလို့ပြောတယ်ကိုတော့မပေးရဘူးဒီအမွေအားလုံးကိုဆက်ခံတဲ့တားကိုကျွန်တော်ကမပေးမှမပေးတာလေနော်သင်ကတားပေးမယ်ဂတိပေးပြီးမှပရိယံတကူလောက်လိုက်တယ်အသားကိုတတ်ပြီးမှနှချမ်းခွဲပြီးမှဒီလိုချပါလိုက်ကဘာဝကျန်အခန်းကြီး၁၅မှာရှိနော်အဲ့ချိန်မှာဘုရားသခင်နဲ့ပရိညာလုပ်တဲ့အခါမှာအဲ့ဒီအသားကောင်စားတဲ့ငက်တည်လာတဲ့အခါမှာအာဗြဟံကအမေလာတဲ့ရှားလို့ရှိတယ်ဒါပေမဲ့ညဆောင်းလာတဲ့အခါမှာအာဗြဟံကအိမ်လိုက်တယ်အိမ်လိုက်တယ်အဲ့ဒီချိန်မှာအမောင်ထိကိုတခါတယ်ကျုပ်ပြန်ဖြစ်လာတဲ့အခါမှာဘုရားသခင်အာဗြဟံသိချပြီသင်ရဲ့အမျိုးအနွယ်တို့ဒီတပါအမျိုးသားများရှိနော်အဲ့ဒီအနေနဲ့ရောက်သွားမယ်အဲ့မှာကြုံခံရလိမ့်မယ်နိဗ္ဗာန်ဒီရကြမယ်သူတို့ဉာဏ်ပန်နေဆက်အောင်အဲ့ဒီအရာကိုတကယ်သူရဲ့အမျိုးအနွယ်ဖြစ်တဲ့အီဒရီလာလိုမျိုးများပါအေဂုတုဒီမှာမြစ်ပေါင်းလေးအကြောင်းကြုံခံရတာပေါ့နော်ပတ္တခါပွဲအကြောင်းကိုကျွန်တော်ဒီဆက်ရှင်းပြချင်တာနော်အားလုံးနားထောင်မိကြပါအဲ့ဒီအာဗြဟံနဲ့ဘုရားသခင်ကတိပေးထားတဲ့အရာကိုကျွန်တော်တစ်ချက်ဖတ်ချင်တယ်ကဘာဝူရကဘာဝူချအခန်းကြီးဆက်ငါအနယ်ဆက်တစ်ကနေဆက်တဲ့အထိကတော်လေးဖတ်ပါမယ်အဲ့ဒီပူဇော်နေတဲ့အချိန်မှာငှက်ရဲလို့ဒီ
အတိကောင်ကိုအပေါ်သို့ဆင်းသောအခါအာဗံဒီနေလေ၏မောင်းထုတ်လေ၏ပေါ့နော်နေဝင်သောအချိန်အာဗံဒီကြီးသောအိတ်ချင်းဖြင့်အိတ်ပြော်လေထူသောမောင်မိုက်နှင့်တွေ့၍ထိတ်တန့်ခြင်းသို့ရောက်လေ၏သောရဘုရားကလည်းတင်ဤအမျိုးအနွယ်သည်တပါပိုင်သောပင်၌ဧည့်သည်ဖြစ်ကြသည်ဖြင့်သူတပါလုံး၌ကြုံခံခြင်းနေဆက်ချင်းညင်းဆက်ချင်းကိုအနစ်400ပတ်လုံးခံရကြလိမ့်ဒီကိုအမှန်သိမှတော့တင်တို့သူတို့ကိုစီခိုင်းတော်လူတို့ကိုလည်းငါစီရင်ဤထို့နောက်မှာသူတို့ဒီများစွာတော့ဥစ္စာနဲ့ထွက်ကြနိုင်တယ်တဲ့အမျိုးအနွယ်အားလုံးကညစ်ပေါင်းလေးဆက်ကြုံခံရမယ်အဲ့ကြုံခံနေတဲ့အချိန်မှာသူတို့မြန်ပန်နေဆက်တဲ့လူဘုရမဆင်းရဲအဲ့ဒီတဲကမြင်းတို့ထွက်လာတဲ့အခါမှာဥစ္စာများစွာနဲ့တင်လို့ဝါရလိမ့်မယ်တကယ်ပဲနိဗ္ဗာန်လေးရကြုံခံနေတဲ့အချိန်မှာဣသရီလလူမျိုးကိုခေါ်ထုတ်ပြန်ဘုရားသခင်ကမောရှိကိုခေါ်တဲ့အခါမှာနော်ဒီအကြောင်းကိုဘုရားသခင်ကပြောတယ်ထွက်ပြောရကြအခန်းကြီးတော့အငယ်20နဲ့21ကိုကျွန်တော်ဖတ်မယ်ပတ်တခါပွဲမှာသူတို့ဘလောက်အထိကောင်းချင်းခံစားရတာငါဒီလေလက်ကိုဆက်ရအခုတို့ပြီတဲ့နိုင်ငါပြုတ်လက်တန်းတော့ငါဤအံ့လို့တော့အမှုရှိသမျှကိုရှိသမျှတော့နဲ့ထိုပြေကိုတန်ခတ်မည်သူနောက်အခုတို့ရှင်မရင်သည်တင်တို့ကိုလွတ်လိမ့်မည်လူအမျိုးတို့သည်အေဂုတုဘိလုတ္တံဌာနမျက်နာရသောအခွင့်ကိုငါပေး၍တင်တို့သည်ထွက်သောအခါလက်ချီဘာပြောလဲလက်ချီမသွားရအဲ့ဒီပတ္တခပွင့်ဤလုတ်တဲ့အခါမှာထွက်သွားတဲ့အခါမှာယောက်ျားလေးကသူ့အိမ်ကြီးနားမှာမိန်းကလေးလေးကသူ့အိမ်နဲ့ဆွေးဆွေးနကတ်ငွေနကတ်ပေါ့နော်ဒီစီရအားလုံးကိုတင်ပိုက်ပါလို့ထပ်ရရစက်တဲ့အငယ်ညစ်မာလာချပြောတယ်။ဟုတ်ပြီ။အေဘုတ်တုဘီရနေဂျုံဘဝနေသူတို့ထွက်လာတဲ့အချိန်မှာဆွေငွေစေတနာမြောက်များစွာနဲ့ဘုရားရှင်ကကောင်းချီးပြုမှထွက်သွားနေတာဖြစ်တယ်။အဲ့ဒီထွက်သွားပြီးနောက်ပိုင်းမှာအဲ့ဒီပွဲကိုပြန်လဲအောက်ပြီးတတိယပွဲညာအဇုမပွဲကိုလုတ်တဲ့အခါမှာဒီတို့ကလက်ချင်းတက်တက်မခေါ်လာဘူး။တဲ့တော့ကောင်းချီးပေးခဲ့တယ်အဲ့ဒီတဲကနေအဲ့ဒီပွဲကိုတတိယပြီးပွဲလို့တဲ့အခါမှာလက်ချစ်တက်မှာပါအဲ့ဒီတဲကနေပြန်လဲပြီးမှငါ့ကိုပြန်လဲချင်းကပ်ပါလို့ပြောတာဟာလေလုယားယောချင်းကဒါဘုရားသခင်ကအဲ့လိုတောင်းတဲ့အခါမှာဘယ်လိုတောင်းမှာမဟုတ်ဘူးအရင်တချို့ပေးတယ်အဲ့ဒီတဲကနေကိုတတ်နိုင်တဲ့အရာလေးကိုတော့ယူလာပါတော့တမဟောင်းကျမ်းမှာသရိစံနဲ့အသွေးနဲ့ပူဇော်ခြင်းကကာရစ်တော်နဲ့ပြည့်စုံတယ်ဆိုတာအလုံးဝင်နဲ့မဆိုင်ဘူးအဲ့ဒါကျွန်တော်ပြောပြချင်တာဒါကြောင့်ကျွန်တော်တို့ဘုရားကြောင်းလာတဲ့အခါမှာဘုရားကိုယေရှုကိုကျွန်တော်တို့အပိကနဲ့ကဲတင်တော့အရှင်ယေရှုဖြစ်တယ်လို့သူ့ကိုပြန်လဲကုသိုလ်ခြင်းကတဲ့အခါမှာတပတ်တာဆုံးနဲ့ပြန်ရတယ်အဲ့ဒီတဲကနေအမှန်ပဲဖျားသခင်ကအလိုဝင်ကိုကြည့်တဲ့အခါမှာအမောင်းကိုကြည့်တာ။ဟောဘယ်လိုကဘယ်နဲ့တင်ဟောဘယ်နဲ့တင်မတဲ့တောင်းမင်းချက်ဆိုတာမဖြစ်မကြည့်ဘူး။ဖျားသခင်ကြည့်တာကဘလောက်ထဲကနေသူထဲတယ်။ကြံတဲ့ပိုက်ဆံကိုပဲကြည့်တာဖြစ်တယ်။ဥပမာကျွန်တော်ကတင်းတရာရှိတယ်အတင်းခဲလိုက်တယ်။ဒါနဲ့ဖျားသခင်နေ။ဖျားကြည့်တာကကျွန်တော်ထဲလိုက်တဲ့အလိုဝင်ထဲကျွန်တော်လက်ထဲမှာအုပ်ထားတဲ့အရာကဘယ်လောက်များလဲ။တော့မဟုတ်ဆူမပေးကားလို့တန်းချစ်ကိုယေရှုကတိလင်ပေါ်ပြထားတယ်။အားလုံးထဲကနေအများဆုံးထဲတဲ့ပုဂ္ဂိုလ်ကမဟုတ်ဆူမပဲဝင်နေတာဖြစ်တယ်။ဝင်နေတာဖြစ်တာ။ကလောထဲယေရှုကအလုံးဝအိတ်ကိုကြည့်ပြီးယေရှုဆိုင်တယ်လို့ပြောတယ်။ကြည့်ပြီးမှအဲ့မဟုတ်ဆူမအများဆုံးထဲ။ဟော။မဟုတ်ဘူးသူကသူမှရှိတဲ့အားလုံးကိုထဲတာ
ကျန်တဲ့လူကတော့အများကြီးထဲမှာနည်းနည်းဖဲ့ပြီးမှထဲတာဘုရားသခင်လက်ကျန်ကိုကြည့်နေတာနော်လက်ကျန်ကိုကြည့်နေတာအဲ့ဒီလက်ကျန်အပေါ်မှာသူထဲ့လိုက်တဲ့အရာအပေါ်မှာအပြစ်မပြနေတာဒီလောက်လေးထဲ့လို့ရတာဘုရားသခင်မပါဘူးလောကစိတ်ခဲမှမရှိတဲ့ဘုရားသခင်ကြည့်တာကသင်ဗိမာန်တော်ထဲမှာလာပြီးမှထဲ့လိုက်တဲ့တရားနေရာကြည့်တာမဟုတ်ဘူးတပတ်လုံးတည်သုံးခဲ့တဲ့ပြန်အောင်တော့ခဲ့အဲ့ဒီအပေါ်မှာသင်ကြီးစုတော့ပြန်လက်ချင်းမောတော့အားဖြင့်ထဲဖို့စိတ်နိုင်တဲ့ပြန်မထဲဘူးဟာလေလုယာအဲ့ဒါနဲ့တူဝင်ချင်းကပြညာဘုရားသခင်ကရောက်လာလုံးဝဖယားမတန်တဲ့အစလုံးဝရှိနေဒုက္ခရောက်စဉ်ချင်းလို့ပေါင်းမှာမဟုတ်ဘူးသူ့ဘက်ကနေအရင်မပြီးပဲနဲ့ပေါင်းလာတယ်မဟုတ်ဘူးဒါလည်းတို့အားလုံးကိုဘုရားချက်ထုတ်ကောင်းတရားပြောပါဟာလေလုယာတခါတလေနော်ကျွန်တော်တို့ကဘုရားအကောင်းကင်နိုင်ငံမှာအဲ့ဒီချမ်းသာချင်းဆင်းရဲချင်းများရှိပါမလားလို့ကျွန်တော်တို့ကဒါလည်းနဲ့ယေရှုကတခူးဒီခူးလို့မရဘူးဘူးရဒီကကိုက်စားလို့မရတဲ့အိမ်တို့ပါတော့ကောင်းကင်ပါတယ်လည်းမလားဆုထားကြပါဘူးလည်းပြောနော်ဘယ်လိုဆုမလဲကောင်းကင်ပါတယ်ခင်ဗျယေရှုရှင်မှာတထေလူနဲ့တယောက်ယောက်ရှိလာတယ်။သူကယေရှုကိုကောင်းကင်နိုင်ငံကိုရောက်ရောက်လို့ရအတွက်ကျွန်တော်ဘာလို့ရမလဲလို့ပြောတယ်။ဟာခင်ဗျာ။ပြီးငါတရားသိတယ်မလို့ဟာမိဘကိုယူဒီပါ။သူများသားမယားကိုမပစ်မနဲ့။အိုးပြီးကြအားလုံးကိုချပြတယ်။ကိုတော်ဒါဒီအားလုံးကျွန်တော်ငင်းငဲဘွားလိုက်တယ်မနဲ့။အားလုံးကျွန်တော်လုပ်ပြီးပြီ။အဲ့ချိန်မှာယေရှုကသူ one thing ကြီးနဲ့တဲ့မှာတစ်ခုပဲလိုအပ်တယ်တင်ပိုင်ဆိုင်တဲ့အားလုံးကိုရောင်းလိုက်တင်ရတဲ့ငွေကိုမစီစင်ရတာမဟုတ်ဆိုမှမိဘမျိုးကိုလူလိုက်ပြီးမှငါနောက်ကိုလိုက်ခဲ့ဒါဆိုရင်ကောင်းကင်ဘာလားပြချပါဘူးကောင်းကင်နိုင်ငံမှာချမ်းသာခြင်းချင်းရဲခြင်းတစ်ခုရှိမဲ့ပုံပေါ်တယ်နော်ဒီလိုဘယ်လိုဖြစ်လာမလဲတော့ကျွန်တော်လည်းမသိပါဘူးဒါပေမဲ့ကျွန်တော်တို့အဲဒီလောကမှာအသက်ရှင်နေတဲ့အချိန်မှာလူနဲ့အရာအားလုံးကတဏှိကြရင်တခုခုအတက်ဖြစ်ကောင်းဖြစ်လာမှာဖြစ်တယ်နော်ကျန်းလာရဆိုကျွန်တော်တို့ဘိုးဘုံမြို့ကနေမန္တလေးသွားမယ်ဆိုရင်မဟုတ်ဘူးအနည်းဆုံးကားခပါဝင်ကျွန်တော်တို့နားပေါင်းတော့မဟုတ်လက်ထဲမှာမရှိဘူးလို့ဆိုပြီးမြင့်ပြူမှတော့ကြည့်ဒါပေမဲ့နားပေါင်းမပါရင်လည်းကျွန်တော်တို့တော့ပြတ်တက်ပြောလို့ရတယ်နော်ဒါပေမဲ့ဒါထက်မြုပ်ကြီးတဲ့နေရာကိုကျွန်တော်တို့သွားတဲ့အခါမှာနည်းနည်းပိုကက်မနီပေါ့နော်ယူသွားတာဒါထက်မြုပ်ကြီးဆိုရင်ရာကုန်သွားမယ်ဆိုရင်အပေါ်ငါပေါင်းလို့လည်းမလို့တသိမ့်တော့မပါဘူးဆိုရင်ကျွန်တော်မသွားရတော့မသွားချင်ဘူးနိုင်ငံချပေါင်းမယ်ဆိုရင်နော်စင်ကာပူသွားမယ်ဆိုရင်မြန်မာဝင်တစ်တောင်းလုံးနဲ့ကျွန်တော်သွားရမှာကျွန်တော်သွားရတဲ့နိုင်ငံသူတက်သူအပေါင်းစားနဲ့ကျွန်တော်ကယူဆောင်တာယူဆောင်လာရတဲ့နေရာအမောင်းကတူဖြစ်တယ်နော်ဒီလိုဖြစ်မယ်လို့ကျွန်တော်အသိအကျပြောချင်းမဟုတ်ပဲကျွန်တော်စဉ်းစားလို့ရမှာကျွန်တော်တို့ရွှေနဲ့ခင်းတဲ့နန်းကိုကောင်းကင်နိုင်ငံတော်ကိုအနစ်သထောင်ကိုကျွန်တော်တို့ဖယားသခင်နဲ့စိုးစားရမယ်အဲ့ဒီနေရာမှာကျွန်တော်တို့ဒီနေ့ထည့်လိုက်တဲ့အရာကတစ်ခုခုအသုံးမမယ်နဲ့တော့ကျွန်တော်ညော်လင်းပါတယ်နော်ယေရှုကအဲ့လိုပြောထားတယ်ဒါကြောင့်ကျွန်တော်တို့ဖယားသခင်ကကျွန်တော်တို့အရင်ပေးပြီးမှပြန်လာအောင်ကြည့်ပါဒါကြောင့်ဖယားသခင်ရှိတဲ့ကျွန်တော်လာတဲ့အခါမျက်ချစ်တော့အဲ့ဒီပတ်မှာဘာမှမပြောဘူးဆိုရင်တော့ကိုယ့်အဖြစ်မှမဟုတ်ဘူးမပါနဲ့ရတယ်ဒါပေမဲ့သမင်းတော့ဘယ်နဲ့ဆောက်ဘယ်နဲ့တော့ကျွန်တော်စားရတဲ့ကြောင့်တက်ပစုတ်ဆံပြီးတော့ခါတယ်အားကြောင့်ကျွန်တော်တို့ဒီနေ့ကျွန်တော်အထူးဝင်ရခြင်းကသာဝဘုရားကိုပြောနေသူ့ဝင်ခြင်းတဲ့ခါမှာလက်ချစ်တဲ့ဘုရားမပေါ်မှာရတော့အားလုံးကဘုရားသခင်က
သင်အဓမ္မဘလိုင်းပေါင်းခြင်းမဟုတ်ဘူးလို့ကျွန်တော်တို့သူ့ကိုဂျင်းခတ်ခင်မှာအရင်ကောင်းချီးပေးပါတယ်အဲ့ဒီကျွန်တော်တို့ကောင်းချီးရတဲ့အတိုင်းကိုလည်းစိတ်နဲ့ပဲပေးပါဘူးများတယ်ကဒီနေ့လည်းဖိတ်ခေါ်ပါဒီအကြောင်းအရာပါလို့ကိုကျွန်တော်သိလာကျွန်တော်အခုပြောလိုက်တော့တူတူလေးဖြစ်ပြီနဲ့ကျွန်တော်တခုပြောဖို့ရတယ်တကယ်ဟုတ်တလားမဟုတ်ဘူးလားဟိုကျန်းစာကိုနိကရောအားလုံးလေးလာပြီးမှကျန်းစာအုပ်လုံးရဲ့အဆူလုံးဝမလွဲမနိုင်ဘူးဆိုမှပဲကျွန်တော်ကဝင်လာတာဒါကြောင့်ကျန်းစာကိုဟိုအာနိလေးလာတရားနိလေးလာအားလုံးလေးလာရင်းနဲ့ကျွန်တော် not ဒီနေ့အခုကျွန်တော်တူတူလေးဝင်လာတဲ့အရာဟာတပတ်လုံးကျွန်တော်လေ့လာရတာဖြစ်တယ်လက်လက်ကျန်ကိုယ်ပြန်ဖြတ်တယ်ကိုယ်ပြန်ဖြတ်တယ်မနေ့ကကျွန်တော်မနေ့ကမနေ့ပိုင်းမှာကျွန်တော် review ပြန်လုပ်တယ်မနေ့မှာ review ပြန်လုပ်တယ်နေ့နဲ့ကြာတယ်ကျွန်တော်ဒီဗီဒီယိုကလက်ဆက်ပို့ခုတော့ love keep page နဲ့နဲ့တင်ပို့ခြင်းနဲ့တဲ့မလား KBZ pay account ဖွင့်ထားကျွန်တော်တစ်ခါဖွင့်ထားလိုက်တာလည်းပါဆိုအားလုံးပြီးတော့အကားမှမတုံ့ပြန်ဘူးဟုတ်ကဲ့ဖွင့်တယ်ဆိုတော့တစ်ခါအခုငါထဲလိုက်ငါတိတ်ချုပ်ကနေမှာကျွန်တော်ဆိုတော့ဖယားစီကိုဒီတပတ်ကျွန်တော်ဖယားချောင်းလာတဲ့အခါမှာကျွန်တော်အတွက်ဆယ်ခုတပူဒါမှမဟုတ်အလိုဝင်ထည့်ဖို့ရန်ဒီတပတ်ကအပြားမမဝင်လို့ဆက်ခဲမှာရှိနေတဲ့အချိန်မှာကျွန်တော်နေ့ကဝင်ရမယ့်ဂျန်ကလည်းလက်ချစ်တဲ့မဖြစ်ရဘူးဆိုတဲ့နောက်ကပတ်တော်လည်းပြင်ဆင်ထားသေးတယ်ဒါပေမဲ့အချိန်ကြီးလက်ချစ်တဲ့မဖြစ်ဘူးအရင်ပြားချင်တာအောင်ကြည့်ပေးလိုက်တာအာမင်အဲ့ဒီခဲကလည်းပြားတော့လောကစကားနဲ့ပြောမယ်ဆိုတာလိုက်တာတကယ်တမ်းကျွန်တော်တို့ဆေဘူးလို့ဘူဖဲလိုက်တဲ့အချိန်မှာတတော်တာနယ်လို့ကျွန်တော်စိတ်ခဲ့မှာခံတသိမ်းမှာတောင်းမယ်လို့တကယ်တော့အရာကောင်းခြင်းနဲ့မြောက်များစွာကျွန်တော်ကျွန်တော်တို့ပြန်ပေးရမယ်တဲ့ဘုရဘုရောမှာကျွန်တော်တို့မနိုင်ဘူးဆိုရင်လည်းအသေးအမှသူမတောင်းတော့ဘူးသင်စိတ်နိုင်ကြများเนาะပြန်ကြည့်ပါတော့တာနဲ့လောက်ပဲကျွန်တော်ခံလို့ရတယ်ဟာလေလုယဒီနေ့30ကျွန်တော်တို့ထဲချင်လိုက်တာ30ဆိုရင်ဘယ်တော့ကျွန်တော်ရမှာ30တဲ့เนาะဒါကြောင့်ကျွန်တော်ဘုရားသခင်ရှိခိုးတယ်သူ့ကိုချင်းကတဲ့ကိုရတာပြီးတော့ကောင်းကြီးနေကြတဲ့ကမကိုဝမ်းမြောက်တဲ့တတ်နိုင်တဲ့အမြတ်နဲ့ပြန်နေသူ့ချင်းကိုစောခန္ဓာစိတ်ဝင်နေပူဇော်တာကဘုရားသခင်လက်မခံလို့ကျွန်တော်ပြောတာမဟုတ်ဘူးဒါပေမဲ့ဘုရားသခင်ဒီခန္ဓာစိတ်ဝင်နေလို့ဒါကဲတင်တဲ့ဘုရားမဟုတ်ပဲねကျွန်တော်တို့စီးပွားရေးကိုပါကဲတင်တဲ့ဘုရားဖြစ်တယ်အဲ့ဒီအရာအားလုံးအပေါ်မှာနော်အာဗြဟံကဝမ်းသာလုံးလို့သူရထားပြီးသားအထဲကနေလေမေခါစတစ်ကိုပို့ဆောင်ပါပြီးတော့ဓမ္မတိချမ်းစာတိုင်းမှာဟေဘူးချမ်းစာတိုင်းမှာကျွန်တော်တို့ရစ်ပရိုက်ကမေခါစတစ်မဟုတ်တော့ဘယ်နဲ့မေခါစတစ်ကတော့ခရစ်တော်ယေရှုပရားကြီးငါတို့ကရစ်ပရိုက်အကြီးဆုံးဖြစ်ကျွန်တော်တို့လူရတဲ့အရာအလုံးကိုကျွန်တော်တို့ရစ်ပရိုက်ဖြစ်တဲ့ယေရှုခရစ်တော်ကိုကျွန်တော်ပြန်ဆက်တာအကြောင်းကျွန်တော်တို့အသက်တာမှာဒီချမ်းစာကိုကျွန်တော်တိတ်မကြိုက်တဲ့ချမ်းသာဖြစ်နေတယ်။တကယ်တမ်းပြန်စဉ်းစားကြည့်မယ်။ဘုရားသခင်ပေါင်းတဲ့အခါအရှင်ကျွန်တော်တို့ကိုတရားပေးတယ်ဆိုတတ်ဆယ်ကိုလည်းအဲ့ဒါတော့မှပြင်းရည်နဲ့တောင်းတာ။သင်စိတ်နဲ့တဆယ်။တဆယ်ထိစိတ်မနိုင်ဘူးဆိုရင်တပြားလို့တကယ်ယေရှုကိုယ်တိုင်ဗိမာန်တော်ထဲမှာစက္ကပ်ချစ်ပြတဲ့ကမိဘကဆင်းရဲလို့ခိုးနေအောင်လုပ်ရတာ။ဘုရားခင်လက်ကဒါကြောင့်ကျွန်တော်တို့ခန္ဓာစိတ်ဝိညာဉ်ပြန်ကျွန်တော်ဘုရားအကြံပေးထားတဲ့ကောင်းကြီးဒီယာမှာဒီချမ်းပတ်ကိုကျွန်တော်ပတ်ပြီးမှဆုံးပါမယ်။သောရဘုရားရွေးကြောက်တော်မူသောအရတ်၌ရှိတော်မှာမျက်နှာပြရမည်ထိုအခါသ
ဆောင်ရဘုရားထံတော်တို့အဘယ်သူမြတ်တဲ့ချင်းမပေါ်မလာရတေဤဘုရားသခင်ဆောင်ရဘုရားကောင်းချီးပေးတော်မူသည်မြတ်လူအသေးသေးတို့သည်တတ်နိုင်ပြီအတိုင်းနော်ရထားပြီးသားကောင်းချီးမင်္ဂလာတွေကနေပြန်လဲကျေးဇူးတော်ချီးမွန်တော်အားဖြင့်နော်ရထားတဲ့အရာပေါ်မှာအော်ဟောနာတော်မြေမှာလိုက်လာရထားတဲ့အပေါ်မှာတအားဝမ်းသာတော်အားဖြင့်အဲ့ဒီတဲကနေဖဲ့ပြီးမှာကျွန်တော်တို့ကဖျားလုံးနဲ့လုပ်ငန်းကိုကျွန်တော်ကြိုပြီးပြောတဲ့အခါမှာကျွန်တော်တို့ကောင်းချီးရဖို့ရန်ထက်ထက်တယ်နော်ကောင်းချီးဝယ်ဖို့ရန်ထက်ထက်တယ်ကျွန်တော်အဲ့လိုပြောချင်တာမဟုတ်ဘာမှထပ်မရတော့ဘူးဆိုရင်လည်းဒီရထားပြီးသားလည်းကနေဝန်တာလုံးလို့ပြန်တယ်ပြရချင်းနောက်ထပ်ရနိုင်တဲ့အရာကိုကြည့်ပြီးမှဘေးချင်းမဟုတ်ပဲရပြီးသားအားလုံးအပေါ်မှာကြီးစုတော့ချင်းဝန်ချင်းနဲ့ပေးလိုက်ပါအဲ့ဒီစိတ်ကနဲ့ပေးပါကြံတဲ့ဘက်ကိုဖျားပါအောင်ထားလိုက်ပါပြန်မရှိတဲ့လူဆိုရင်ကိုတော့ချင်းစုတင်တဲ့ရထားပြီးသားအားလုံးပေးပါအဲ့လိုနဲ့ကျွန်တော်ဖျားတဲ့ခင်ကိုပြန်မဲ့သူ့ချင်းကတတ်တယ်ဆိုရင်ကျွန်တော်တက်ပါဝိညာဉ်တက်ပါမှဆိုင်အားလုံးအထူးပြောင်းလဲခြင်းကိုခံရကြနိုင်တယ်လို့ကျွန်တော်ယုံကြည်သောအဖြစ်ဒီနောက်ပတ်တော်ကိုနားဖြစ်တယ်အားလုံးကဘုရားရှိခိုးကောင်းချီးပေးပါစေအာမင်